Nhưng mà cái này cũng đúng. ကျွန်တော်ပြင်ဦးတွေရောက်ပြီပေါ့เนาะကျွန်တော်မင်းညညဘက်မှာရောက်လို့ဆိုတော့ညဘက်မှာရောက်တဲ့ခါလေးအပြော်ပါပေါ့เนาะပြင်ဦးဆုံးဒီမနေ့လှုပ်ရှားလေးရှိတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်ခုတင်းနေဟိုတယ်ကတော့ Sweet Nine Type Hotel ပေါ့เนาะဆိုတော့အဲ့ Hotel လေးကိုကျေးဇူးတင်ပါတယ်ဖိတ်ကြားပြီးတော့အလိုင်းအောင်ဒေးခုကိုပြောတဲ့အတွက်ကြောင့်ဆိုတော့အဲ့ Hotel လေးကိုကျွန်တော် live ပတ်ကြည့်မယ် Hotel နဲ့ပတ်သက်တာလည်းဘာမှမကြည့်ရသေးဘူးဆိုတော့ပြီးရင်တော့ကျွန်တော်ရဲ့တော့ไลฟ์ပြီးတော့เนาะဒီမိမျိုးမှာရှိရဆက်တော့ဆိုင်နေไลฟ์ပြီးတော့ပတ်စာမယ် vlog တွေရှိပါတယ်အချို့ဘွဲကငပြောပေါင်းရှိရအုံနှုတ်ကြောက်ကြောရှိရအဲဒီဆန်ကမိမျိုးမှာတော့မတည့်ရလို့မရှိဘူးပေါ့เนาะရှမ်းဆန်ကកောင်ချင်းဆန်ရမရှမ်းဆန်ရှမ်းកောင်ချင်းဆန်အဲ့မှာမှာဒီနေ့မှာ true special အနေနဲ့သူအဲ့တဲ့တော်တွေလည်းရှိရကမေးပေးပြီးမှလည်းရအေးသူရဲ့တော်ရဲ့သွားနှိုးလိုက်အောင်ဗျာသူတို့ကနှိုးမနှိုးတော့မသိသေးဘူးကျွန်တော်လည်းအခုမှနှိုးရတော့သွားနှိုးရင်းနဲ့သူတို့နဲ့အတူတူရှောက်ပတ်ပြီးတော့စားမှဖြစ်ပါတယ်ဆရာအဲ့ရသေးတယ်ရှိရတော့ကျွန်တော်လည်း vlog ကိုကျွန်တော်လည်းဒီလိုက်ကြည့်ပေးပါဦး housekeeping ဟိုးယ်ဟိုးယ်မင်္ဂလာပါမင်္ဂလာကိုယ်နှိုးပြီလား ready ပဲလားဒီနေ့ရှောက်သွားဖို့ ready ပဲProject ကြီးပြပါလေဒီဦးโอเคပါအဲ့ဒါဆိုအောက်မှာတွေ့ကြပါမယ်အောက်အဲ့ဆိုခိုင်းတွေ့ပါမယ်ဒီချောလေးအောက်ရောက်လာပါမယ်โอเคပါချူးစပယ်ရှင်ကျန်းစီက Project ကြီးကိုဖုတ်ပေးပါဘူးအရင်ကိုကျန်းတဲ့ဘေးတွေလည်းပါပါလေ Housekeeping Yes we areยอสเบกูเองကျွန်တော်ဒီနေ့ကတော့ပြန်သွားမှလဲဆိုတော့ငါတို့ခဏနေဟိုတယ်ကိုလိုက်ပတ်ကြည့်မယ်ငါတို့မနေညလည်းအိတ်ထားတာဆိုတော့ပြီးွားရင်ရှောက်ပတ်စားမယ်ကွာတမျိုးလုံးမင်းရောမှာဆွဲပဲကိုဝီရောလည်းပါမယ် free free ကုန်းစေးအောင် free ကုန်းစေးမယ်ဆိုလို့ရှိရင်တော့ခင်းလေးတစ်ခုနဲ့မိတ်ဆက်ပေးပြစီ okay အဲ့တော့ကျွန်တော်အောက်မှာစောင့်နေမယ်ဘရိုစဉ်းစားခဲ့နော် okay okay အဲကချောလေးကိုလည်းရုပ်ချောလေးအမလေးမင်္ဂလာပါရှင်နန်းချိုက်ဟိုတယ်ဖြစ်ပါလေဒါကျွန်တော်တေးလေးဟိုတယ်ပါကိုင်းမင်္ဂလာပါကိုင်းဟာဇဘာဝဘလို့ပါကြုံမှာကြည့်ပါဦးကွာကိုရီးယားမင်းနာလာလီလာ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 မနေ့မင်းနာကြော်လေးရှင်ကုန်မှာနှစ်ခါကိုရီးယားမှာနှစ်ခါစီတူးလာပါတယ်ဟာဆူရီအကန့်ရခဲ့နေညီမပြည့်ရဲ့ဘွိုင်းပဲ project ကြီးဖြစ်ပါလေဘွိုင်းမှာဆိုရင်တော့ဖြစ်ကျွန်တော်ရဲ့ညီမပြည့်ရဲ့မရှင်းခဲ့ရှင်းခဲ့မရှိငန်းစင်ကြီးရပါလေ哦哦哦哦ဟုတ်တယ်ဟုတ်တယ်တမိုင်းဟုတ်တယ်တမိုင်းလေးကိုကျွန်တော်တို့ပြင်ပြနေတယ်ပြင်ပြနေရတာ2016ကဖေးကမှာဆိုလေဒီမှာ celebrity ရတာသိကြနော်။ကိုကြီးမီနဲ့ကျိုးစုံခန်းလာနော်သူကောင်မီနဲ့ဓာတ်ကြီး။ကောင်မီနဲ့ကောင်လေးဓာတ်ကြီး။ဟုတ်လား။ဟုတ်တယ်နော်။ဒီမှာပြောနေကိုကောင်မီနဲ့ခန်းလာ regular guest ပါ။ဟာ regular guest ပါ။ဟုတ်တယ်ဆက်သွားဖွင့်ကြမှာပဲတဲ့။ကိုရေတော့ခန်းလာကောင်မီကိုခေါ်လာ။ချစ်
ตั้งเลี้ยวชีเอตเต็งชีเลยกูตเต็งน่ะตั้งช่องๆชีเลยบ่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 
ဝင်လာတဲ့ဝင်လာတဲ့အမျိုးတက်သားပုံညာကျွတ်ကျွတ်နေရကျွတ် English မော်စကိုအော်မော်စကိုမော်စကိုမော်စကိုအဲ့ဒီကနေဒီရောက်တယ်ဒီကနေ Let's go ဒီဒီဒီနေအကားတည်းထမ်းပါမလားထမ်းပါလားအာတီးရောအဲ့ဒါကိုကြီးကပူကြစေပါကျွန်တော်ဝင်ခံ206လား206ဆို206ချားဒါတို့ကဘာမှမဟုတ်ရဲ့တဲဆိုနေရစနေရီအာ200ခုလားไอ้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 ไอ
你要电扇，你不会弄。你要搞嘛？哎，你要得来，谁家老马啥嘛？谁家老马有弄啊？谁搞？小弟，看嘛，小弟，不得了，你也不得了。小弟，明天去培养嘛的，不得了，这碰见了。你妈逼，你妈逼，干你明了啊！Hello, how do you feel about the view of the sky bar? 哪里？Okay, thank you very much. You enjoy the view. Okay, thank you. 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 Okay,
จ้าหนีเนี่ยโจโกฟีเนี่ยบีทาดิปุ๊บพ่านว่าโจโกฟีเนี่ยบีทาไอ้นายเหี้ยไอ้นายเหี้ยโอ้ยไอ้นายไอ้พาเฮ้ยไอ้เหี้ยควายเหรอเฮ้ยนายพะเจ้าโจโจบานี่แหละที่เช็ดจิ๋มเหมือนเนาะကျွန်တော်အရင်နေမှာတိရကျွန်တော်အရင်နေမှာရေနဲ့ရေနဲ့သမင်းပဲဟုတ်ဟုတ်တာရက်ဖြူစီလာဆောင်းရှိရခေတော့လက်ရှိနော်ချက်ဘာကြီးရဲ့ဟေးဟေးရေးလေဘယ်လောက်နေလဲအရင်တော့လေရက်ဆိုဘယ်လိုမျိုးလဲဟာကောင်းလိုက်တော့ပြီးတော့ဒါတော့ကျွန်တော်တို့ကို project K ရောဒါဘုဆင်ဘုဆင်ရောကိုစစ်ကိုရောအာဒီဟိုတယ်မှာတင်ဖို့ကြဲဖိတ်ထားပြီးတော့ဆက်တဲ့ရရုပ်ပြီးဆံမအေးဖြစ်ပါတယ်ဆံမဖြစ်ပါတယ်အာကျေးဇူးများကျေးဇူးပါဆံမလည်းကျေးဇူးများတင်ပါတယ်ကျွန်တော်နေပတ်ပြီးတော့ပြောပါလိုက်ပါဦးလေအာရေနဲ့သမင်းနဲ့ပဲအာဒါကြတော့ဘာလို့ကြာလဲတော့ရှင်မတော်နဲ့ချူရှင်မတော်နဲ့ချူနှစ်တင်းနှစ်ပါနှစ်တင်းနဲ့ဆိုတော့ဒါဩရာโอ้ดามีดีโลเดี๋ยวมีดีโลสวัสดีครับพี่อุกราอยู่ว่าผู้ว่าชอบนะงงตะไหนก็ต้องใส่อ่ะนาบุญญาตีนจบเฮ้ยอุกราอยู่ว่ะฮัลโหลยังขึ้นมาแล้วพี่เปล่าจริงจังเลยอ่ะขึ้นมาทีนี้ไปจับมีมาโอ้จิ๊บขึ้นมาฮ่าขึ้นมาครับจิ๊บขึ้นအဲ့တော့ကျွန်တော်တကယ်ဗီဒီယိုရောမှာရောင်းနေတဲ့ T-shirt ပါရောင်းနေတဲ့ပါချာမှာပါခိုင်းပါတယ်ဆိုတော့ဒီနေ့ပါတစ်ခါလဲပါတယ်ဒီနေ့မှာรู้ไปดูนี่ดูเนี่ยจูซ่าเลยอ่ะ